အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်ရဲ့ Telegram ဘလော့ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှလည်းကျွန်တော်ပြပြပေးသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့ AI ကိုသုံးပြီးတော့ဓာတ်ပုံလုပ်ရှင်တဲ့သူတွေအတွက်ဘယ်လိုမျိုးလုပ်လို့ရမလဲဆိုတဲ့အကြောင်းအရာကိုကျွန်တော်ဒီနေ့မှတော့ share လုပ်ပေးသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင်ကျွန်တော်တို့ရဲ့ phone ရဲ့ဒီ browser ဖြစ်ဖြစ် Chrome ဖြစ်ပေါ့နော်ကျွန်တော်တို့သွားပါမယ် Okay ဒါဆိုရင်ကျွန်တော်တို့ဒါကျွန်တော်က Chrome နဲ့သွားလိုက်တယ်ပေါ့နော်ဒီ Chrome နဲ့သွားပြီးကျွန်တော်ဒီ search မှာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့က AI ဆိုပြီးကျွန်တော်ရိုက်လိုက်ပေါ့နော်ဒီမျိုးကျွန်တော်တို့ AI ဆိုပြီးကျွန်တော်ရိုက်လိုက်ပေါ့နော်ရိုက်ပြီးရင်ကျွန်တော်တို့ set လုပ်လိုက်ပါ Okay ကျွန်တော်တို့ set လုပ်လိုက်ရင်ဒီလိုမျိုးတွေ့ရလိမ့်မယ်ပေါ့နော်ဒီမှာဆိုရင်အပေါ်ဆုံးမှာကျွန်တော်တို့ open AI ရှိရပါပေါ့နော် open AI ရှိတယ် Okay ကျွန်တော်တို့ကအဲ့ဒါတွေမသုံးဘူးပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကဗာလဲဆိုရင်ဓာတ်ပုံလုပ်ရတဲ့ AI အများကြီးရှိရပါပေါ့နော်အဲ့ဒီမှာကျွန်တော်ကဒီကျွန်တော်အခုလက်ရှိအသုံးပြုနေတဲ့ဟောရလေးပေါ့နော်အဲ့ဒါတွေကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ဒီကောင်လေးပေါ့နော်ဒီမှာဆိုရင် AI app generator ပေါ့နော်ကျွန်တော်တို့ကအဲ့ဒါလေးကိုနှိပ်ပြရပါမယ်ဒီကျွန်တော်တို့နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီလိုမျိုးကျွန်တော်တန်းရောက်လာလိမ့်မယ်ပေါ့နော်ဒီလိုမျိုးတန်းရောက်ပြီဆိုရင်ဒါကျွန်တော်တို့စပြီးတော့ AI နဲ့ကျွန်တော်တို့ဘာလုပ်လို့ရပြီဆိုရင်ကျွန်တော်တပ်ပုံလေးစပြီးတော့လုပ်လို့ရပါပြီဒီကောင်တော့ကျွန်တော်တို့ဒါကျွန်တော်စမ်းကြည့်တယ်မှာဒီကောင်တော့အလွယ်ဆုံးပေါ့နော်အလွယ်ဆုံးဖြစ်တဲ့အတွက်ကျွန်တော်ဒီကောင်လေးကိုပြန်ပြီးတော့ share လုပ်ပေးရဖြစ်ပါတယ်ဝေးဒီနေရာကိုရောက်ပြီဆိုရင်ဘာလုပ်မလဲဆိုရင်ကျွန်တော်တို့ဒီမှာ generate ဆိုတာလေးကျွန်တော်ရှိတယ်ပေါ့နော်ဒီကောင်လေးကျွန်တော်တို့ရှိပါတယ် generate ဆိုတာလေးကိုကျွန်တော်နှိပ်ပြရအောင်နော်ဒီတိုင်းကိုကျွန်တော်နှိပ်ပြလိုက်ပါပြီOkay နှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီလိုမျိုးလေးတွေ့ရလိမ့်မယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့က describe what you want to AI ဆိုတော့ကျွန်တော်တို့ကဘယ်လိုပုံကိုလိုချင်တာလဲဆိုပြီးတော့သူကရေးခိုင်းတာပေါ့နော်ကိုလိုချင်တဲ့ပုံကိုဒီနေရာမှာရေးခိုင်းတာပေါ့နော်ကျွန်တော်တို့ဒါဆိုရင်အလွယ်အကူဆုံးကျွန်တော်တို့ပုံတစ်ပုံလုပ်ချင်မှာပေါ့နော်ဒီမှာဆိုရင်ကျွန်တော်က better 1 ဆိုပြီးကျွန်တော်ရိုက်လိုက်မှာပေါ့နော်Okay ဒါကကျွန်တော်ဗာလဲဆိုရင် promote ရေးတာပေါ့နော် promote ရေးတာဒီ promote ကျွန်တော်တို့ရေးသလောက်ကျွန်တော်တို့ကဒီခုနပုံဝမ်းနေပြီး detail ထွက်လာမှာပေါ့နော်ဒါဆိုရင်ကျွန်တော် better 1ဆိုပြီးကျွန်တော်ရိုက်လိုက်တယ်ပေါ့နော်ပြီးရင် dash sky ဆိုပြီးကျွန်တော်ရိုက်လိုက်မယ် Okay ဒါဆိုရင်ကျွန်တော်ဒီတိုင်းလေးကျွန်တော်ရိုက်လိုက်မယ်ပြီးနောက်တော့ကျွန်တော်တို့ဒီ promote မှာကျွန်တော်တို့အများကြီးထည့်လို့ရတယ်ပေါ့နော်ပြောမယ်ဆိုရင်ကျွန်တော်တို့ကဒီ resolution ကျွန်တော်တို့အမြင့်ဆုံးနေလို့ပြီးတော့ကျွန်တော်တို့ဒီတခြားထည့်ချင်တဲ့ຢာတွေပေါ့နော်ဒီမှာကျွန်တော်တို့တက်တဲ့လောက်ကျွန်တော် promote ရေးလို့ရပါပေါ့နော်ပြောချင်တာကျွန်တော်တို့ promote ရေးတာပို့ပြီးဒီ data လေးကျွန်တော်တို့လိုချင်တဲ့ပုံပေါ့နော်ပို့ပြီးတော့ကျွန်တော်တို့ကောင်းကောင်းမွန်မွန်ရလိမ့်ဖြစ်ပါတယ်ဝေတာဆိုရင်ဒါကျွန်တော်အလွယ်တကူပေါ့နော် better 1 share test kind ဆိုပြီးကျွန်တော်ရလိုက်တယ်ပေါ့နော်ရိုက်ပြီးကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ဒီအောက်မှာကျွန်တော်က generate ဆိုတာလေးလုပ်ပေးရမှာပေါ့နော်ဒီမှာဆိုရင်သူက 2 image ဆိုပြီးပြရပါတော့ပုံဘယ်နှပုံထွက်ရှင်တာလဲဆိုပြီးတော့သူကပြရပါတော့ဒီမှာဆိုရင်ကျွန်တော်ပုံ2ပုံဆိုပြီးတော့သူကရွေးထားရပါတော့အဲ့ဒါကျွန်တော်များကျင်တယ်ဆိုရင်ဒီမှာပုံလေးပေါ့နော်နောက်ကအပေါင်းလို့နှိပ်ပြီးတော့ကျွန်တော်တို့ကပုံလေးကိုကျွန်တော်ရွေးလို့ရရပါတော့Okay ဒါဆိုရင်ကျွန်တော်ကဒီမှာဆို9ပုံပေါ့နော်9ပုံရွေးပြီးသွားပြီရွေးပြီးသွားရင်ဘာလုပ်မလဲဆိုရင်ကျွန်တော်က generate ကိုနှိပ်ပါမယ် Okay ကျွန်တော်တို့ကဒီမှာဆိုရင်ဘာလဲဆိုရင်သူက free မှာတော့ကျွန်တော်တို့က credit တစ်ခုကိုကျွန်တော်တို့ကဘာလဲဆိုရင်ပုံတစ်ပုံပဲကျွန်တော်တို့ကလုပ်လို့ရပါဘောနော်ပုံတစ်ပုံလုပ်လို့ရဖြစ်တဲ့ကျွန်တော်တို့ကလက်ရှိဒီကောင် free ပေါ့နော်ကျွန်တော်ကလက်ရှိသုံးနေတာ free version ဖြစ်တဲ့အတွက်ကျွန်တော်တို့ကပုံတွေကိုတစ်ခါတည်းနဲ့9ပုံကြီးပေါ့နော်ကျွန်တော်တန်းထိုးလို့မရဘူးဒီဒါဆိုရင်ကျွန်တော်ပြန်ပြီးတော့Okay ဒါဆိုရင်ကျွန်တော်တပုံပဲကျွန်တော်ထုတ်ပြလိုက်အောင်ပေါ့နော်တပုံပဲထုတ်ပြလိုက်မယ်ကျွန်တော်လုပ်ပြလိုက်Okay ဒါဆိုရင်ကျွန်တော်တို့ကဘာလဲဆိုရင် तू ကပုံထုတ်နေပြီပေါ့နော်ပုံထုတ်နေဖြစ်တဲ့ကျွန်တော်တို့ခဏစောင့်ကြည့်ပါမယ်Okay ဒါဆိုရင်ဒီမှာဆိုရင်ကျွန်တော် better 1 share ဆိုပြီးကျွန်တော်ရိုက်လိုက်တယ်ပေါ့နော်ကျွန်တော်တို့ promote ရေးလိုက်တဲ့စာကဒီမှာလာပေါ်လေးပေါ့နော်ဒီမှာဆို promote ဆိုပြီးလာပေါ်တယ်ဒါကဘာလဲဆိုရင်ကျွန်တော်ရေးလိုက်တဲ့စာပေါ့နော် better 1 test guide ဆိုပြီးရေးလိုက်တဲ့အခါမှာပုံ1ကျွန်တော်တို့ဒီပုံလေးကျွန်တော်တို့ထွက်လာတာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့က promote ရေးတဲ့အစာများလေကျွန်တော်တို့ဒီမှာထွက်လာတဲ့ပုံ1ပေါ့နော်ပို့ပြီး detail ကြတယ်ဖြစ်ပါတယ်ဒါကဘာလဲဆိုရင်ဒါကတော့ကျွန်တော်အစမ်းမရေးချင်ပါဘောနော်တကယ်လို့မိတ်ဆွေကpromote ပေါ့နော်ဒီတက်ပို့ပြီးကောင်းတာရေးချင်တယ်ဆိုရင်ကျွန်တော်တို့ကဒီမှာpromote ရေးပြီးတော့ကျွန်တော်တို့စမ်းကြည့်လို့ရရပါဘောနော်တကယ်လို့ကျွန်တော်တို့ကခုနလိုမျိုးဒီလိုမျိုးဓာတ်ပုံကို generate လုပ်ပြီးသွားရင်ဒီဓာတ်ပုံကိုကြိုက်တယ်ပေါ့နော်ကိုကြိုက်တယ်ကျွန်တော် down ချင်တယ်ဆိုရင်ဒီအောက်မှာပေါ့နော်အောက်မှာကျွန်တော်တို့က download ဆိုတာလေးပါရပါဘောနော်ဒီကောင်လေးကိုကျွန်တော်တို့ကနှိပ်ပြီးတော့ကျွန်တော်တို့ရဲ့ဒီဓာတ်ပုံကို down လိုက်လို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ခုန down လိုက်တဲ့ပုံပေါ့နော်ဒီမှာဆိုရင်battery watch ကျွန်တော် test time ဆိုပြီးကျွန်တော်နှစ်ခုတည်းပဲပေါ့နော်ဆိုတော့နှစ်စုတည်းပဲရေးလိုက်တဲ့ဟုတ်လားကျွန်တော်တို့ဒီပုံစံတိုင်းလေးပုံလေးထွက်လာတာဖြစ်ပါတယ်ဒီကလိုမိတ်ဆွေကခုနလိုမျိုးဒီ AI ကိုသုံးပြီးတော့ပုံလေး
ကျွန်တော်တို့လှုပ်ရှင်နေဆိုရင်ဒီဟောက်တာလေးနဲ့ဆမ်းကြည့်ပေါ့နော်ဘာလို့လဲဒီကောင်လေးကတော်တော်လေးအဆင်ပြေပေါ့နော်တခြားကျွန်တော်တို့သုံးကြည့်တဲ့ Leonardo AI ပေါ့နော်ဒီကောင်လေးထက်ကိုပို့ပြီးတော့ဒီကောင်လေးကသုံးရတာလွယ်လို့မို့ကျွန်တော်ဒီကောင်လေးကိုကျွန်တော်ပြောပြပေးတာပေါ့နော်ပြီးတော့ဒီကောင်မှာဘာလုပ်လို့ရလဲဆိုရင်ကျွန်တော်တို့ကဒီမှာဆိုရင် background ကျွန်တော်တို့ပုံနေရပေါ့နော်ပုံတဲ့ကျွန်တော်တို့ background ကိုကျွန်တော်တို့ remove လုပ်လို့ရတယ်โอเคကျွန်တော်တို့ဒီမှာပေါ့နော်ဒီမှာဆိုရင်အဓိကကျွန်တော်ဓာတ်ပုံတွေမှာ background ကိုကျွန်တော် remove လုပ်လို့ရတယ်ပေါ့နော် remove လုပ်လို့ရဖြစ်တဲ့မိတ်ဆွေတွေနဲ့ခုနကလိုမျိုးကိုယ့်ရဲ့ဒီလက်ရှိပုံတွေပေါ့နော်ကျွန်တော်တို့ background ဖြောက်ချင်တဲ့ background မကြိုက်ဘူးဆိုရင်ကျွန်တော်တို့ဒီကောင်နေပြီးတော့ဒီမှာဆိုရင် upload image ဆိုတာရှိတယ် upload image နေပြီးတော့ကျွန်တော်တို့ကခုနကလိုမျိုးလုပ်လိုက်လို့ရှိရင်ဒီမှာ background လိုမျိုးပြောက်သွားတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ပုံတစ်ပုံစမ်းကြည့်မှာပေါ့နော်ကျွန်တော်တို့ upload image ကိုနှိပ်ပေးလိုက်ပါโอเคဒါကျွန်တော်ဘာလို့ကျွန်တော် line မကောင်းလို့ပေါ့နော်နောက်တစ်မျိုးကျွန်တော်တို့ကဒီမှာဆိုရင်ပုံရတော့ပြီဆိုရင်ကျွန်တော်တို့ကဒီအောက်မှာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ပုံကို edit စိတ်ကြိုက်လို့ရတယ်ပေါ့နော် background တွေလည်းကျွန်တော်တို့ကဒီမှာ color တွေကျွန်တော်တို့အမျိုးမျိုး change လို့ရပါတယ်โอเค तू ကဒါပါလဲဆိုရင်ကျွန်တော် line လေးတအားမကောင်းတော့ तू ကနောက်က background ကို तू ဖြောက်နေတဲ့ချိန်မှာဒါ law တွေဖြစ်နေတာပေါ့နော်โอเค line မကောင်းတဲ့တွေ့ကျွန်တော်ဒီကောင်တော့ကျွန်တော်တို့ဒီ APT ကျွန်တော်ဒီကောင်မပြတော့ဘူးเนาะတကယ်လို့မိတ်ဆွေကခုနကမျိုး background remove လုပ်ပြီးတော့ကျွန်တော်တို့ background change နေဆိုရင်ဒီမှာကျွန်တော်တို့စိတ်ကြိုက်ချိန်လို့ရပါတယ်ကျွန်တော်တို့ background ကိုဝါလိုက်တာပဲဖြစ်ဖြစ် background ဝါချင်နေဆိုရင်ဒီမှာဆိုရင် blue background ဆိုတာဒီကျွန်တော်ရှိရပါတော့ပြီးတော့ဒီမှာ background မှာကျွန်တော်တို့ကအကုန်လုံးပေါ့နော် AI background တွေကျွန်တော်တို့အကုန်လုံးချိန်လို့ရပါတော့ဒါကိုမိတ်ဆွေတွေနဲ့ stamp ကြည့်လို့ရပါတယ်ဝိဒါဆိုရင်ဒါကျွန်တော်ခုနပြပေးရမှာဒီလိုမိတ်ဆွေကဓာတ်ပုံတွေကို edit လုပ်ရှင်နေဆိုရင်လည်းကျွန်တော်တို့ဒီမှာ edit photo ဆိုတာရှိရမှာเนาะဒီကောင်ကိုနှိပ်ပြီးတော့ကျွန်တော်ဓာတ်ပုံတွေကိုစိတ်ကြိုက်ကျွန်တော်တို့ပြင်လို့ရပါတော့ပြီးတော့ဒီ AI image generator ကျတော့ကျွန်တော်ခုနကကျွန်တော်ပြခဲ့တဲ့ဟုတ်တာပေါ့နော်ကျွန်တော်တို့ဒီခုနကကို promo ရေးသလောက်ပေါ့နော်ကျွန်တော်တို့ပုံကထွက်လာမှာဖြစ်ပါတယ်မိတ်ဆွေတကယ်လို့ဒီကောင်လေးကိုကျွန်တော်တို့စမ်းသုံးကြည့်ပါတော့တကယ်လို့တစ်ခုသိချင်တာရှိရဆိုရင်လည်း Messenger ကျွန်တော် Messenger ကိုမှတ်ပါပေါ့နော်လာပြီးတော့မေးလို့ရပါတယ်ဒီမှာကျွန်တော်ဒီနေ့မှပြောပြခဲ့ရတော့ကျွန်တော်တို့ app AI နေပြီးတော့ဓာတ်ပုံတွေဘယ်လိုမျိုးထုတ်မလဲဆိုတဲ့အကြောင်းတွေကို share လုပ်ပေးခဲ့တာဖြစ်ပါတယ်။ဒါလည်းမိတ်ဆွေတို့ဒီလိုမျိုးအကြောင်းတွေကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို like subscribe လုပ်ခဲ့ပေးဖို့ဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။